ริปคารีเนี่ยเปลี่ยนเนี่ยเนี่ยแม่มาซีบัวยีโกยืนจ้าเสียสุดแล้วยังมองกูสวดดีหมดด้วยเอเนดีสโอยากะเปโลลูกสาวมาบาลเลยดอลลาร์บิลเลียนเนี่ยชินีเดปริปคาซีบัวยีเนี่ยเปเรมาชินีเดครูนีเดเล่นกันจะบัวรีเนี่ยเล็ดด้วยบียืนจ้าเสียซีบัวยีลงเงาเปโลลูกกันมาบาลเลยแม่มาเนี่ยแม่มาป้องแม่มาหูเด็กกันนะอินฟอร์เมชั่นด่าเรก้าซีบัวยีรีอาการนี่รากะปริปคารีจังพี่นี่เดลูดีลูซีบัวยีรีจังเลยปริปคารีทัดทับพี่นี่ยาเรลูต้องแต่เนี่ยจาราชิบาลเลยด่าหาเဖြည့်ချင်းရမယ်ပြဿနာတစ်ခုဖြစ်လာပါပြီဒီတစ်ပတ် DBB စီးပွားရေးဒီဘိတ်မှာဆွေးနွေးသွားမှာကတော့ငြိမ်းချမ်းရေးရမှာစီးပွားရေးတိုးတက်မှာလားဆိုတဲ့ကောင်းစဉ်ဖြစ်ပါတယ်ကျွန်မရမင်းမြတ်အေးပါလာပါရှင်ဒီ VCY debate season ကကြိုးစားပါတယ်ဒီနေ့ဆွေးနွေးမယ့်အကြောင်းအရာကတော့ငြိမ်းချမ်းရေးရမှာစီးပွားရေးတိုးတက်မှာလားဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်ဒီခေါင်းစဉ်ကိုကျမတို့ရွေးချယ်လိုက်ရတဲ့အကြောင်းရင်းကတော့လက်ရှိ NLD အစိုးရရှာမှတ်ထားတဲ့စီးပွားရေးမူဝါဒတွေငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုဝေဖန်ခြင်းနဲ့တိုက်ခိုက်ခြင်းတဲ့အတွက်ကြောင့်မဟုတ်ပါဘူးတစ်ဖက်မှာစပွဲတွေအတွန့်ရှိနေသလိုတစ်ဖက်မှာစီးပွားရေးကိုသွားပြီးတိုက်ခိုက်နေရတဲ့အပိုင်းတွေတွေ့ရှိနေရတဲ့အတွက်ကြောင့်မို့လို့ဒီခေါင်းစဉ်ကိုရွေးချယ်လိုက်တာဖြစ်ပါတယ်ဒီ season မှာပါဝင်ဆွေးနွေးသွားမယ့်ပုဂ္ဂိုလ်သုံးဦးနဲ့မိတ်ဆက်ပေးခြင်းပါတယ်ပထမတူကတော့ဦးအောင်သူငိမ့်ဖြစ်ပါတယ်Institute for Strategy and Policy ရဲ့ Training Director ဖြစ်ပါတယ်။ဒုတိယမိတ်ဆက်ပေးခြင်းနဲ့ပတ်နယ်ကတော့ဦးကျော်စရာပါ။ရန်ကုန်တိုင်းဒေသကြီးဘန္နာရေးစီမံကိန်းနဲ့စီးပွားရေးကော်မတီရဲ့အတွင်းရေးမှူးဖြစ်ပါတယ်။နောက်ဆုံးပတ်နယ်ကတော့ဦးမော်ထွန်းအောင်ဖြစ်ပါတယ်။ National Resource Governance Institute ရဲ့မြန်မာ Officer ဖြစ်ပါတယ်။ပေါင်သူငိမ့်နဲ့ပဲစလိုက်ကြအောင်ပါ။စီးပွားရေးလုပ်ငန်းเนี่ยปัดตะลุชิมั้ยဖြစ်ဖြစ်ငင်းချမ်းရေးလုပ်ငန်းနဲ့ပတ်သက်လို့ပဲရှိရှိဝေဖန်ပြောကြတာတွေအများကြီးရှိတာပေါ့ဒါတချို့ကတော့ဒါငင်းချမ်းရေးကပထမဦးဆုံးဦးစားပေးလောက်ရမယ်ဟာဖြစ်တယ်ပြီးတော့မှငင်းချမ်းရေးရမှာပဲစီးပွားရေးကိုသွားလို့ရမယ်ဆိုတဲ့အမြင်ရှိတယ်တချို့ကြတော့အဲ့လိုမဟုတ်တော့ဘူးပေါ့เนาะဒါစီးပွားရေးကိုအရင်ကောင်းအောင်လုပ်ပါစီးပွားရေးကောင်းလာလို့တိုင်းပြည်ဖွံ့ဖြိုးတိုးတက်လာလို့ရှိရင်ငင်းချမ်းရေးကတပါးလဲပါလာလိမ့်မယ်ဆိုတဲ့အမြင်လည်းရှိတယ်အဲ့တော့ကောင်သူငင်းအနေနဲ့ကြတော့လက်ရှိအလုပ်ဖြစ်မဲ့လမ်းကြောင်းပေါ့ဘယ်ဟာပို့ပြီးတော့အသင့်တော်ဆုံးဖြစ်မယ်လို့ယူဆလဲဟိုကျွန်တော်ပထမဆွေးနွေးကြတာ COE သဘောဆန္ဒပေါ့เนาะအဲ့တော့ဒီနေ့နိုင်ငံတကာမှာကြည့်လိုက်ရင်လည်းဖွံ့ဖြိုးရေးအရင်စလုပ်မှာလားကျွန်တော်တို့ငင်းညာရေးလုပ်မှာလားပေါ့နော်ဆိုတော့ဒါကအမြဲတမ်းပညာရှင်တွေကြားလဲလဲဆွေးနွေးငင်းခုန်တဲ့ကိစ္စပါဆိုတော့အဲ့တော့အခုလက်ရှိ NLD အစိုးရအနေနဲ့ကသူကငင်းညာရေးလုပ်ငန်းစဉ်ကိုဦးစားပေးဖြစ်ဖော်ပြထားပါတယ်ကျွန်တော်အမြင်ကတော့ဒီစီးပွားရေးနဲ့တချို့ဖွံ့ဖြိုးရေးလုပ်ငန်းတွေကဟိုကျွန်တော်တို့ဒီမှာစလုပ်ဖို့အရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်ဘာဖြစ်လို့အဲ့လိုကျွန်တော်ပြောသလဲဆိုတော့ငင်းညာရေးလို့ကျွန်တော်တို့ပြောရင်ငင်းညာရေးမှာအဆင့်တွေအများကြီးရှိပါတယ်ဆိုတာကအပြစ်ခတ်ရက်စဲရရတာအနေဆုံးပါရန်လိုတိုက်ခိုက်မှုတွေမရှိဘူးပြီးရင်တဖြည်းဖြည်းတက်သွားပြီးတော့မှနောက်ဆုံးရေရှည်ငင်းချမ်းရေးရမှာပေါ့အဲ့တော့ရေရှည်ငင်းချမ်းရေးလို့ပြောရင်ကျွန်တော်တို့ကဒီအစိုးရသက်တမ်းမှလားနောက်ထပ်ဘယ်နှစ်နဲ့ကြာမလဲကျွန်တော်တို့မပြောနိုင်ဘူးဆိုလိုတာကပထမဦးဆုံးအနေနဲ့တော့စစုံကတော့အပြစ်ခတ်ရက်စဲဖို့တော့နံပါတ်1အနေနဲ့လိုအပ်တယ်ဒါပြီးလို့ရှိရင်မှစီးပွားရေးကိုသွားမယ်ဆိုတော့ဟိုတပြိုင်တည်းသွားမယ်ဆိုတဲ့သဘောမျိုးပြောချင်တာလားမသိဘူးဟုတ်ပါတယ်ဆိုတော့အဲ့တော့ကျွန်တော်တို့နိုင်ငံကအာဖဂန်နစ္စတန်နဲ့ရှင်ကြည့်ပါစို့ဆိုတော့အဲ့တော့ဟိုမှာဆိုလို့ရှိရင်လမ်းပေါ်မှာကားဘုံတွေကွဲနေတယ်။နောက်တစ်ခါကျတော့တိုင်းပြည်ရဲ့60ရာခိုင်နှုန်းလောက်ပဲအစိုးရဩဇာတက်ရောက်တယ်။နောက်မူရစီဝါကိစ္စတွေလည်းရှိတယ်။ဆိုတော့အဲ့တော့သတို့အခြေအနေကကျွန်တော်တို့အများကြီးပိုဆိုးပါတယ်။အဲ့တော့ကျွန်တော်တို့စီမှာ1989ကလည်းဒါဥခင်ညွန့်လို့လက်ထက်မှာငင်းညာရေးလုပ်ခဲ့ပြီလေ။နော်ဒါပေမဲ့ငင်းညာရေးအပြည့်အဝရသလားဆိုတော့မဟုတ်ပါဘူး။ဆိုတော့ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်တို့စီးပွားရေးတို့ဖွံ့ဖြိုးရေးတို့တချို့စလုပ်လို့ရတဲ့အနေအထားရှိပါတယ်။ငင်းညာရေးဆိုတာဇပွဲပေါ်မှာဆွေးနွေးနေရုံလည်းမဟုတ်ဘူးပေါ့နော်အဲ့တော့ငင်းညာရေးမှာတစုံတရာတည်ငြိမ်တဲ့အဆင့်ရလာရင်ကျွန်တော်ဖွံ့ဖြိုးရေးစသွားလို့ရတယ်လို့ထင်ပါတယ်အခုတစုံတရာတည်ငြိမ်တဲ့အဆင့်ရောက်ပြီလို့ထင်လားရေပူရပြောရင်တော့ကျွန်တော်တို့ဒီနိုင်ငံတော်ဆူရဘက်ကလည်းပြောပါတယ်ပြောတယ်ဆိုတာတိုင်းပြည်ရဲ့ area တော်တော်များများကအခုချိန်မှာငင်းညာသွားပြီပေါ့နော်အထူးသဖြင့်နိုင်ငံရဲ့တောင်ပိုင်းဒေသမှာရှိတဲ့အဖွဲ့တော်တော်များများနဲ့လည်းဒါအပြစ်ခတ်ရစေးရေးလှုပ်ထားပြီးပြီးမြောက်ဘက်မှာတော့သနတ်ပေါက်တာတွေရှိသေးတယ်ပေါ့နော်ဆိုတော့ဒီအနေအထားမျိုးမှာကျွန်တော်တို့ထင်တာကဟိုသိအဆိုးရတဲ့အခြေအနေကြီးမဟုတ်ဘူးထင်ပါတယ်ဒီဘက်ကဆရာဦးကျော်ဇေယျအောင်မေးချင်တယ်ပြောနေကြတာငင်းချမ်းရေးရမှာစီးပွားရေးလှုပ်လို့ရမယ်ဆိုတဲ့ဘာငင်းချမ်းရေးမရဘဲနဲ့စီးပွားရေးလှုပ်လို့ရတဲ့နည်းတွေရှိလားသမီးတို့ခေါင်းစဉ်ရပေါ့ငင်းချမ်းရေးရမှာစီးပွားရေးဖွံ့ဖြိုးတိုးတက်မှာလားဆိုတဲ့ခေါင်းစဉ်ပေါ့အဲ့ဒါကိုအငြိပြန်ပြီးတော့ပြန်တွေးကြည့်တယ်စီးပွားရေးတိုးတက်ရင်ရောငင်းချမ်းရေးရနိုင်မလားဆိုတော့အဲ့ဒါလေးကိုဆက်ပြောရရင်တော့အငြိအမြင်တော့စီးပွားရေးတိုးတက်နေငင်းချမ်းရေးရနိုင်တယ်အငြိတို့အခုကနိုင်ငံရဲ့စီးပွားရေးကဆုတ်ယုတ်နေတာပေါ့ဆုတ်ယုတ်နေတော့ပြည်နယ်ကအဲ့ငင်းချမ်းရေးလူလာတဲ့အဖွဲ့ရလေတူတက်မှုမရှိတော့ဟာဒီအစိုးရရဲ့ကြီးကြပ်မှုကလကားပါကွာတူတက်မှုမရှိပါဘူးဆိုတဲ့ဟာနဲ့ငင်းချမ်းရေးယူပါနည်းနည်းခက်တာပေါ့နော်အမှန်တကယ်သာတူတက်ပါစီးပွားရေးပုံပြမှုညီညွတ်မှတူတက်ရင်ငင်းချမ်းရေးရပါပဲဒါကြောင့်မလို့စီးပွားရေးတကယ်သာတူတက်ရင်ငင်းချမ်းရေးရ
ဖယ်ဖူးသွားလိမ့်မယ်လို့အငယ်ထင်ပါတယ်ပြည်ပခါတွေဖြစ်နေတဲ့နိုင်ငံမှာစစ်ပွဲတွေဖြစ်နေတဲ့နိုင်ငံမှာစီးပွားရေးတိုးတက်အောင်လုပ်မယ်ဆိုတဲ့အပိုင်းကတော့တကယ်လွယ်မလားကိုအောင်သူညေကျွန်တော်တို့နိုင်ငံမှာမျိုးပါပေါ့နော်ပြဿနာကကျွန်တော်တို့ world economy ဒါမှမဟုတ် conflict economy လို့ခေါ်တဲ့ဒီပဋိပက္ခကြောင့်ဖြစ်တဲ့စီးပွားရေးရှိနေပါတယ်ဆိုလိုတာကမူရစီးပွားကရတဲ့ဝင်ငွေတွေရှိမယ်ဒီတရားဇာတာခိုးယူထုတ်တာကနေပြီးတော့ဝင်ငွေတွေရှိတယ်ဆိုတော့အဲ့ဒါတွေကကျွန်တော်တို့ informal economy လို့ခေါ်တဲ့တရားမဝင်တဲ့စီးပွားရေးနယ်ပယ်တရားရှိပါတယ်နော်တရားဝင်တဲ့စီးပွားရေးနယ်ပယ်ရှိပါတယ်အဲ့တော့အစိုးရရဲ့လုပ်ငန်းတာဝန်ကတရားမဝင်တဲ့နယ်ပယ်တွေကိုကျင်းအောင်လုပ်ဖို့လိုပါတယ်တရားဝင်တဲ့နယ်ပယ်တွေကိုချဲ့အောင်လုပ်ဖို့လိုပါတယ်ဆိုတော့အဲ့ဒါဆိုလို့ရှိရင်တိုင်းပြည်ရဲ့စီးပွားရေးကကျွန်တော်တို့ပြန်ထူထောင်အောင်လုပ်လို့ရပါတယ်ဆိုတော့အဲ့တော့အဲ့လိုကိစ္စမျိုးမှာအရေးကြီးတာက rule of law ပေါ့ဥပဒေနည်းကြအုပ်ချုပ်ရေးလိုပါတယ်နောက်အကျင့်ပြတ်ခြားစားမှုတိုက်ဖျက်ရေးကိစ္စတွေလိုပါတယ်နောက်တစ်ခုကကျတော့တကယ်တရားဝင်စီးပွားရေးလုပ်ငန်းတွေကိုအားပေးတဲ့ကိစ္စတွေလိုပါတယ်ဟုတ်ကဲ့ဆက်ပြီးတော့ဆွေးနွေးပါမယ်ပြည်ပခါတွေဖြစ်နေတဲ့နေရာတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီတရားစာတာတွေရှိနေတဲ့နေရာမျိုးတွေပဲဖြစ်နေတယ်ပေါ့နော်အဲ့တော့ဘလောက်အတိုင်းဓာတ်တိဆက်ဆက်ပတ်သက်နေတာမျိုးတွေ့ရလဲလူပတိပက်ကဖြစ်နေတဲ့နေရာတွေတော်တော်များများမြေပုံပေါ်မှာချိုးကြည့်မယ်ဆိုရင်ကျွန်တော်တို့ထွက်ရှိတဲ့ဒီတွန်းထက်တန်ဇာတာလို့ခေါ်ရဲပေါ့နော်တဘာဝတန်ဇာတာနဲ့အများကြီးဆက်ဆက်နေဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့တော့အဲ့ဒါမတိုင်ခင်ပေါ့နော်ဟိုတခုပြန်ကြည့်မယ်ဆိုရင်လည်းကျွန်တော်တို့မြန်မာနိုင်ငံရဲ့စီးပွားရေးအနေအထားကိုအားကိုကျွန်တော်တို့တန်ဇာတာမှာမြှို့ရတယ်ပေါ့နော်အထူးသဖြင့်အစိုးရရဲ့ဘတ်ဂျက်ရဲ့90ရာခိုင်နှုန်းနီးပါးကဒီတန်ဇာတာတွေကိုရောင်းစားတာနေပြီပေါ့နော်ကျွန်တော်တို့ရနေတယ်ပေါ့နော်အဲ့တော့ငင်းချမ်းရေးမရသေးပဲနဲ့ပေါ့နော်ခုနပြောတဲ့ဒီတန်စရကြွယ်ဝတဲ့ data တွေမှာပေါ့နော်အဲဒီစီးပွားရေးဒီ mega project တွေပေါ့နော်ကျွန်တော်တို့လုပ်မယ်ဆိုရင်စီးပွားရေးမှာပေါ့နော် economic distribution ဘိုင်းမှာပေါ့နော်အပိုင်းမှာပြဿနာရှိလို့ငင်းချမ်းရေးမရဘူးဖြစ်နေတဲ့အချိန်မှာတန်စရနဲ့ဆက်နေတယ်ခွဲဝေးရေးမှာဟုတ်ကဲ့မငင်းများမှုတွေဖြစ်နေတဲ့အပိုင်းမှာကျွန်တော်တို့ကဒီတန်စရနဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့ကသွားပြီးတော့ပြန်လုပ်မယ်ပေါ့နော်ဆိုရင်ရှင်းစွဲမကျေနပ်မှုတွေကိုပို့ပြီးတော့ပေါ့နော်တိုးစေမယ်တိုးစေတဲ့အခါမှာဆိုရင်ပฏิပက္ခချုပ်ငြင်းဖို့ပေါ့နော်လောက်ရတဲ့နေရာမှာအားဆိုင်ရတဲ့နေရာမှာပေါ့နော်အားနေဝါနိုင်နေပေါ့နော်ပฏิပက္ခတွေကိုပို့ပြီးတော့ဖြစ်စေတဲ့စီးပွားရေးပုံစံလိုမျိုးဖြစ်သွားနိုင်နေပေါ့နော်အဲ့ဒါလေးကိုတော့ကျွန်တော်တို့တတိပြုရပါမယ်ပြောချင်တာကဒါတွေကိုဆက်လက်ပြီးတော့ဒူးဖော်တာတို့ဟလာအမတက်တော့ဆိုလဲခုတ်ထင်ရှင်းလင်းတာခုတ်ထင်ပြီးတော့ယူသွားတာမျိုးတို့ပေါ့ဒါမျိုးတွေကိုမလုပ်ဘူးဆိုလို့ရှိရင်တော့ဒီတရားစာဒီစပွဲတွေနည်းသွားမယ်လို့ပြောချင်တာလားဒီနေရမယ်ဆိုတာခုနဆရာအောင်သူငင်းပြောသလိုပဲပေါ့နော်ငင်းချမ်းရေးဆိုတာကလည်းအစင်လိုက်ရှိတယ်ဒါပေမဲ့ခုနကျွန်တော်တို့ပြောသလိုဂျာကာလာရှေ့ကြပြီးတော့ငင်းချမ်းပြီလို့ထင်ပြီးတော့သွားလှုပ်တဲ့အခါမှာဆိုရင်ကျွန်တော်တို့တန်ဇရကိုပေါ့နော်ဟိုမကုံမချင်းအပြိုင်တူးတဲ့ပုံစံလိုမျိုးဖြစ်သွားတတ်တယ်ဒါကျွန်တော်တို့လွန်ခဲ့18နှစ်ပေါ့နော်အထူးသဖြင့်ဒီမြောက်ပိုင်းဒေသမှာဆိုရင်လည်းဒီလိုအဖြစ်ပြက်လေးတွေကိုကျွန်တော်တို့ဟိုပြန်တွေ့ရတယ်ပေါ့နော်တင်ကန်းစာယူလို့ရပါတယ်ဆိုတော့ဒီတရားစာတာတွေရှိနေလို့ငင်းချမ်းရေးမရဘူးဆိုတဲ့အပိုင်းမျိုးတော့သွားပြီးတော့တွေ့ရတော့ဥကျော်စရာဒါတွေကုံသွားလို့ရှင်အေးသွားမလားတရားစာတာကတော့တရားစာတာကတော့ဒါစီဝါရေးအတိုင်းတာတွေကိုရတာပေါ့ဒါပေမဲ့တိုင်းပြည်ရဲ့စီဝါရေးဖွံ့ဖြိုးတိုးတက်ဖို့ကတော့တရားစာတာကိုပဲဒီအားကိုးတော့မရဘူးပေါ့ခုမှအခုအငယ်တို့အခုရောင်းတိုင်းဒေသကြီးပေါ့စီဝါရေးမျိုးတော့တတ်မှတ်ထားတယ်ရောင်းတိုင်းမှာဘာတရားစာတာထွက်တယ်ဒါတရားစစ်တုံးမှာဒါတော့ခက်ခဲလို့လုပ်ပြရတယ်ပြည်နယ်တွေကတရားစာတာကိုထွက်တယ်ဒါပေမဲ့တကယ့်အခရာနိုင်ငံအတွက်စီဝါရေးဖွံ့ဖြိုးတိုးတက်မှုတကယ့်အခရာဒီရောင်းတိုင်းကတကယ့်မင်းကြနေတယ်စီးပွားရေးဆိုတာလည်းအများကြီးရှိပါတယ်ဒါဆက်ရုံလို့ရရင်းနှီးမြှုပ်နှံမှုတွေဒါအများကြီးရှိပါတယ်အတူဆွမ်းအားရင်းမြစ်နေတာတယ်တကယ်တော့စီမံခန့်ခွဲမှုကောင်းတဲ့အစိုးရဟာတကယ်တမ်းစီမံခန့်ခွဲမှုကောင်းရင်စီးပွားရေးတိုးတက်မယ်အခုတော့အငယ်ကုဒီနေ့တာဝန်တာဒီပြည်တော်စုငင်းချိုင်းရေးဆွေးနွေးမှုပူးတွဲကော်မတီထုတ်ပြန်လိုက်ပြီတိုင်းဒေသကြီးနဲ့ပြည်နယ်အလိုက်အခြေခံဥပဒေရေးဆွဲမယ်ဆိုဟာတားကောင်းတယ် right အဲ့ဒါမူတည်တယ်အဲ့စီးပွားရေးဖွံ့ဖြိုးမှုတွေအဓိကပဲကိုပြည်နယ်နဲ့ကိုအခြေခံဥပဒေဆွဲရတော့မယ်2008ဖွဲ့စည်းပုံအခြေခံဥပဒေပြည်တော်စုအစ်စ်နေမြင်ရတော့အဲ့ဒါကိုပြင်းပြီးတော့ပွားပြီးတော့ဆွဲရတော့ဒါဒီကူသူတဘောတူညီမှုရပါပြီအဲ့တော့ဒီဟာသာဖြစ်လို့ရှိရင်ကိုပြင်နေလိုက်တာလုံးမရမယ်ဆိုရင်အငယ်ဒါငင်းချမ်းရေးတို့လည်းဒီဆွေးနွေးမှုဒီသဘောတူညီမှုကညံ့ညံ့ရနိုင်ပါလေအားကြောင့်နိုင်ငံစည်းပွားရေးရတယ်တိုးလက်လိုက်တယ်လို့အငယ်မြင်ပါတယ်တရားသားတော့အားမကြီးဟုတ်ကဲ့အငယ်ပြောသွားတဲ့အထက်တည်းမှာဆောဆောတော့ good governance ဖြစ်လို့ရှိရင်ငင်းချမ်းရေးမရပေမဲ့လည်းစည်းပွားရေးတိုးတက်အောင်လုပ်လို့ရတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ခေါင်းကြီးအခု good governance မဖြစ်ဘူးလားပြက်လား good governance ဆိုတာသူအခြေခံမူတွေရှိတာပေါ့နော်အဲ့တော့အခြေခံမူတွေမှာအထူးသဖြင့်ပြည်သူလူထုပါဝင်ခွင့်တို့အစိုးရရဲ့ပွင့်လင်းမြင်သာမှုတာဝန်ယူတာဝန်ခံမှုစသဖြင့်ဒါတွေရှိပါတယ်။အဲ့တော့နောက်တစ်ချက်ကကြတော့ကျွန်တော်တို့ဒီစီးပွားရေးဖွံ့ဖြိုးဖို့အတွက်သူတို့ business friendly လို့ခေါ်တာပေါ့နော်။ဒီစီးပွားရေးသမားတွေကသဘောကျမဲ့ဝန်ကျင်မျိုးကျွန်တော်ဖန်တီးပေးဖို့လိုပါတယ်။နောက်တစ်ခုကကြတော့အလို့အကိုင်းအခွင့်အလမ်းနဲ့ခုနစီးပွားရေးအခွင့်အလမ်းတွေဖန်တီးပေးဖို့လိုတယ်။အဲ့တော့ကျွန်တော်တို့ဒီမှာတွေ့နေတဲ့အနေအထားပေါ့။ဥပမာလူတစ်ယောက်ကပတ်စံ300ရှိရဆိုပါလို့300ဆိုလို့ရှိရင်ကျွန်တော်ဒေါ်လာ1000နီးပါးရှိပါတယ်။ဆိုတော့ဒီပတ်ဆံကရှာဖို့မလွယ်ပါဘူး။ဒါပေမဲ့မြန်မာပြည်မှာဒီပတ်ဆံလောက်နဲ့ဘာမှလုပ်လို့မရဘူး။ဆိုတော့အဲ့တော့ကျွန်တော်တို့စီးပွားရေးလုပ်နိုင်တဲ့အက
ခွင့်လန်းအဝန်းကျင်နည်းသေးတယ်ရန်နည်းတယ်ဆိုတော့အဲ့တော့ဒါတွေကိုပြန်ချက်ထွင်ပေးဖို့တောင်းတယ်မဖြစ်ဘူးဒါနိုင်ငံတော်ဘက်မှာတာဝန်ရှိတယ်ထင်ပါဟုတ်ကဲ့ဒီမီးယာမှာ infrastructure ကောင်းမှဒါစီးပွားရေးတွေလုပ်လို့ရမယ်ဆိုတဲ့တစ်ဖက်ကတစ်ပိုင်းဖြစ်နေတာတစ်ဖက်ကငြိမ်းချမ်းရေးကိုပြောကြတယ်အဲ့တော့ဒီနှစ်ခုကဘလောက်အရေးပါလဲဒီနှစ်ဘယ်ဟာပိုအရေးပါနေရလဲကျွန်တော်သဘောကတော့ခုနဆရာပြောသလိုပေါ့နော်တိုင်းပြည်ရဲ့နေရာ area အခြေဝန်းတော်တော်များများကဒီဘူးရပြောရင်ဘုံတွေမကွဲနေဘူးစစ်ပွဲတွေမဖြစ်နေပါဘူးဆိုတော့ဒါဆိုလို့ရှိရင်ဒါကျွန်တော်တို့ကစီးပွားရေးလုပ်ဖို့အခွင့်အလမ်းတွေအများကြီးရှိပါတယ်တစ်ဖက်မှာကျတော့ခုနလိုပဋိပက္ခဖြစ်နေတဲ့ပြည်နယ်တွေအစိတ်ပိုင်းတွေရှိပါသေးတယ်ဆိုတော့ဒါကိုလည်းကျွန်တော်တို့ကတနည်းစဖို့ချင်းကပ်ပေါ့နော်ဆိုတော့ဒါမျိုးစဉ်းစားသင့်တယ်ထင်ပါတယ်ဟုတ်အခုကတရားစာတတွေပေါ်မှာဂျိုးစီးပွားတွေပေါ်မှာမူတည်ပြီးတော့စစ်ပွဲတွေဖြစ်နေရတယ်ဆိုတဲ့အထက်မှာနောက်တစ်ခုပါတော့ပေါ့နော်ဒါဘိန်းစီးပွားရေးလို့ပြောရမှာပေါ့ဘိန်းကလည်းဒီငင်းချမ်းရေးပေါ်မှာသွားပြီးရိုက်ခတ်တယ်လို့ဘိန်းကလည်းစီးပွားရေးပေါ်မှာရိုက်ခတ်တာမျိုးရှိလားဒီအကြတော့ကျွန်တော်ကကြတော့ drug နဲ့ပတ်သက်ပြီးရောပေါ့နော်ဒူးဒူးလေးလာထားတာမဟုတ်တော့ပေါ့နော်ကျွန်တော်အနေနဲ့တော့ပြောရခဲ့တယ်တန်ဇာတာအနေနဲ့ပြောမယ်ဆိုရင်တော့ပေါ့နော်ဒီတန်ဇာတာကြောင့်မို့လို့ဟိုလူလို့စစ်ပွဲတွေဖြစ်လာတော့မဟုတ်ဘူးမြဲပေါ့နော်ဒီတန်ဇာတာတွေရှိချင်အားဖြင့်လည်းစစ်ပွဲကိုပေါ့နော်ကျွန်တော်တို့တနည်းတစ်ပုံဒီစီမံခန့်ခွဲမှုတွေကျွန်တော်တို့ချုပ်ရင်းတဲ့အခါမှာတရားကိုပို့ပြီးတော့အဲစစ်ပွဲတွေတွန်းအားပေးတဲ့ဟာမျိုးဖြစ်တယ်ဥပမာအားဖြင့်ဆိုရင်မြန်မာနိုင်ငံမှာဆိုရင်ပြည်နယ်တွေကတန်ဇာတာထွက်ပါတယ်ဒါပေမဲ့ပြည်နယ်တွေရဲ့ဒီဖွံ့ဖြိုးမှုညှိနှိုင်းကိန်းပေါ့နော်ကုလားတမကဖုန်ပြုံညွန်ကိမ့်မှာပါတယ်ဥပမာကလေးတငယ်အသက်9နှစ်အောက်ကလေးတွေတိတ်ဆုံးတော့အဲမိခင်တွေပေါ့နော်တိတ်ဆုံးတော့နောက်အဲ့လိုမျိုးပေါ့နော်ကျန်းမာရေးပေါ့နော်အာဟာရပြည့်ဝမှုပြောဖို့နှိုင်းရှင်တဲ့အခါမှာပြည်နယ်တွေကတိတိတတာဒီတိုင်းဒေသကြီးထက်ပေါ့နော်နှိမ့်ပါနေပေါ့နော်အဲ့ဒါဘာကိုဖော်ပြနေလဲဆိုတော့ကျွန်တော်တို့ဒီစီးပွားရေး economic distribution လို့ခေါ်ရဲပေါ့နော်ရလာတဲ့တိုင်းပြည်ရဲ့အကျိုးအမြတ်ပေါ့နော်စီးပွားရေးအကျိုးအမြတ်ကိုပြန်လည်ခွဲဝေတဲ့နေရာမှာမျက်မျှတတမရှိဘူးပေါ့နော်မျက်မျှတတမရှိတဲ့အခါမှာဒီခုနကပြောတဲ့ဒီလူထုရဲ့စိတ်ထဲမှာပေါ့နော်မမျှတဘူးဆိုတော့အခြေခံခံစားချက်ပေါ့နော်အဲ့ဒါကိုပို့ပြီးတော့မိမောင်းထိုးပေးရရောက်တယ်ပေါ့နော်အဲ့ဒါလေးကိုတော့ဒီအရင်ဦးဆုံးပေါ့နော်ကျွန်တော်တို့ဟိုပြင်တင်တယ်ပေါ့နော်မူဝါဒတွေဘိုင်းမှာကောသူကြီးဥစ္စာဒနာခွဲဝေရေးဆိုတဲ့အပိုင်းမှာရလာတဲ့ဥစ္စာတို့ပြည်နယ်နဲ့တိုင်းတွေကိုအညီမျှခွဲဝေပေးတယ်ဆိုတဲ့အပိုင်းမှာလက်ရှိအစိုးရကအဲ့ဒါကိုမြန်လှုပ်ပေးနိုင်မယ်ဆိုလို့ရှင်စောင့်သွားတဲ့ငင်းချမ်းရေးလုပ်ငန်းစဉ်တွေကအဆင်ပြေနိုင်လားရှေ့ရောက်လာနိုင်လားကျွန်တော်ထင်တာတော့နှစ်ပိုင်းလောက်ရှိရခင်ဗျဟုတ်ကဲ့ဆိုတော့အခုပိုင်းမှာကြည့်ရင်ဘ ഹു အစိုးရရဲ့အသုံးစရိတ်ရှိပါတယ်။နောက်ပြည်နယ်တိုင်းဒေသကြီးအလုံးပေါင်းရဲ့အသုံးစရိတ်ရှိပါတယ်။ပြည်နယ်တိုင်းဒေသကြီးအလုံးပေါင်းရဲ့အသုံးစရိတ်က800ခန့်လုံးပတ်ဝန်းကျင်မှာရှိပါတယ်။ဒီပြည်ထောင်စုအစိုးရကကျွန်တော်တို့97ရာခိုင်နှုန်းလောက်သုံးတယ်။ဆိုတော့အဲ့တော့တစ်ဖက်မှာဒီနေရာမှာပြည်နယ်နဲ့တိုင်းတွေကိုပို့ပြီးတော့ဘန်နာလဲချပေးတဲ့နဲ့ပို့လုပ်ပိုင်းကိုပေးတဲ့နဲ့ထင်ပါတယ်။ဆိုတော့ဒုတိယတစ်ပိုင်းကခုနဆရာဆွေးနွေးသွားတဲ့မူဝါဒအပိုင်းပေါ့နော်။ကျွန်တော်တို့ resources sharing လို့ခေါ်တဲ့ဒီတိုင်းရင်းသားဒေသတွေမှာထွက်တဲ့တရားစာတတွေအကျိုးမြတ်တွေကိုဘယ်လိုပြည်ထောင်စုနဲ့ခွဲဝေကြမလဲပေါ့နော်ဆိုတော့ဒါမျိုးကိုကျွန်တော်တို့ဆွေးနွေးတာကစပွဲပိုင်းပေါ်မှာဆက်သွားတဲ့လုပ်ငန်းစဉ်ဖြစ်ပါတယ်ဟုတ်ကဲ့ဦးကျော်စေကပြည်နယ်တွေကိုခွဲဝေပေးဖို့စစောင်းကကောင်သူငင်းပြောတာပေါ့နော်ပြည်နယ်တွေကိုပို့ပြီးတော့ဒါထက်ပို့ပြီးတော့ခွဲဝေပေးဖို့ဆိုတဲ့အပိုင်းကိုလက်ခံလာအန်ကရတော့လက်ခံတယ်ဒါပေမဲ့လို့ချင်းနေချင်းခါရရှိသေးတယ်ဟုတ်ကဲ့ချင်းနေချင်းခါရတော့ပြည်နယ်တွေကငင်းချင်းမရသေးဘူးငင်းချင်းကိုတော့လက်တက်ကန်ပြီးကဖြစ်နေတယ်ဖြစ်နေတဲ့အချိန်မှာခွဲဝေပေးလိုက်လို့ရှိရင်လည်းဒါတွေကထိရောက်ပါမလားဒါအစိုးရအနေနဲ့တော့ဒါတော့တုံ့သက်တာပေါ့လေငင်းချမ်းရေးမရသေးလို့ခွဲဝေပေးတဲ့အပိုင်းမှာအပြည့်အဝမပေးနိုင်ဘူးဟိုကလည်းမပေးတဲ့အတွက်ကြောင့်မို့လို့ငင်းချမ်းရေးတိုက်ပွဲတွေကလည်းဆက်ပြီးတော့ဖြစ်နေတယ်ဒါကြာရေးသူ့မေလိုက်ရိုက်တယ်လို့လဲနေမလားကောင်းသူကြီးကျွန်တော်မြင်တော့အနေအဆုံးကတော့စီဆွာရပေါ့အပြစ်ခတ်ရစေရအနေအဆုံးအခြေအနေလိုပါတယ်ဆိုတော့တစ်ဖက်နဲ့တစ်ဖက်ရန်လိုတိုက်ခိုက်မှုမရှိဘူးဆိုရင်တချို့ဖွံ့ဖြိုးရေးလုပ်ငန်းတွေစလုပ်ဖို့ဒါဆွေးနွေးလို့ရနိုင်ပါတယ်ဆိုတော့အဲ့နေရာမှာတော့အပေးယူစွာရှိမှာပေါ့နော်ဆိုတော့ကျွန်တော်ထင်တာလုတ်လို့ရတယ်ဖြစ်မှာဒီဘက်ကတရားစာတာဘက်ကိုပဲသွားပြီးတော့မေးရမယ်ဘလို့မြင်လဲအခုအဲ့ဒါဒီတရားစာတာခွဲဝေရင်ကျွန်တော်ကတော့ဒီဟိုပါပေါ့နော်ငင်းချမ်းရေးလည်းဟုတ်တယ်နောက်တစ်ခါကျတော့မူဝါဒအပိုင်းပေါ့နော်ပြင်ရမယ်ပေါ့နော်ငင်းချမ်းရေးအထူးသဖြင့်ဒီခွဲဝေမှုအပိုင်းမှာပေါ့နော်အဲဒီကချင်တို့ရှမ်းတို့မှာတော့လက်နက်ကင်ရှိလို့ပေါ့နော်ခုနကျွန်တော်တို့ပြောခွဲဝေမှုအပိုင်းမှာဒီဆောက်ပိုင်းမှာမလုတ်နိုင်ဘူးဒါပေမဲ့တကယ်တမ်းကျတော့ရခိုင်နဲ့ချင်းကိုပြန်ကြည့်လိုက်လို့ဆိုရင်လက်နက်ကင်ပဋိပက္ခအလောက်တော့မရှိပါဘူးပေါ့နော်ဒါပေမဲ့အဘက်ကကလေးတငယ်ဖုံဖြိုးမှုအပိုင်းပဲကြီးကြီးပေါ့နော်ဒီစင်းရဲမွေးတည်မှုပဲကြီးကြီးတော်လေးကိုနောက်ကျတဲ့အပိုင်းလေးဖြစ်နေအဲ့တော့အဲ့ဒါကဘာလို့ပြလဲဆိုတော့ကျွန်တော်တို့ဒီတိုင်းနယ်ပြည်နယ်ဒီပြည်သူ့ဗန္တာခွဲဝေရေးမှာပေါ့နော်ဟိုတေချာတာကတော့မညီမမျှမှုတွေရှိနေတယ်ဆိုတာပေါ့နော်တွေးနိုင်တယ်ပေါ့နော်အဲ့ဒါကိုပြင်မှာစီးပွားရေးအရာလုတာကင်တာရှိရဲ့အဲဝင်းကျင်တရက်ပေါ့နော်အဲပြည်ထောင်စုရဲ့နယ်မြေတီးတီးမှာတပြေးညီဖြစ်လာမယ်ဥပမာအဖြစ်ဆိုရင်စီးပွားရေးလုပ်မယ်ဆိုလက်စစ်မီးအရေးကြီးဆုံးပဲကျွန်တော်တို့ရန်ကုန်မှာကအဲ90တရာနဲ့300ရပြီမြေကျွန်တော်တို့တနင်္သာရီတိုင်းမှာဆိုရင်ဒဝဲဘိတ်တို့မှာဆိုရင်တယူနစ်ကို900ရှိရဲနောက်ရခိုင်မှာဆိုရင်လည်းအဲ့လောက်ဝင်းကျင်ပဲ300 400ပေါ့နော်ဥပမာအဲကချင်တို့ရှမ်းတို့မှာဆိုရင်လည်းဒီ200 300ပေါ့နော်ဟိုပေးသုံးနေရတဲ့အနေဒါအဲ့တော့ဒီအရေးကြီးရင်ခုနပြောတဲ့ဒီဘ ਹੁ ချုပ်ကင်မှုဟိုအားများရဲပေါ့နော်ပြည်သူ့ဗန္တာခွဲဝေမှုစနစ်မှာ
ဒီပြည်နယ်တွေစီမှာရောက်တဲ့ရင်းမြစ်တွေမရောက်ဘူးပေါ့နော်ဥပမာလက်ရှိမိဆိုရင်လည်းကျွန်တော်တို့ကရန်ကုန်မှာတုံးနေတာကျွန်တော်တို့ကဒီ subsidize လုပ်ထားတာ subsidize ဆိုတာအစိုးရကနေပြီးတော့ဒီကြာခံထားတဲ့ဥစ္စာပေါ့နော်အဲ့တော့အဲ့မှာဟိုကွာခြားချက်ရှိနေတယ်ပေါ့နော်အဲ့တော့ဒါမျိုးကဂန္ဓာတိုင်းမှာဖြစ်နေတာအဲ့ဂန္ဓာလေးကိုအခုလက်ရှိထဲမှာမူဝါဒအပြင်ပြုပြင်လို့ရတယ်အဲ့တော့ပြုပြင်နိုင်တဲ့အထက်မှာလည်းရှိတယ်ပြုပြင်လိုက်တဲ့အခါမှာဟိုပြည်သူတွေအနေနဲ့လည်းပေါ့နော်ငါတို့ကလက်နက်ကင်တွေမှာနေလို့ပေါ့နော်နိုင်ငံသားတယောက်မဖြစ်နေအောင်မဟုတ်ဘူးအစိုးရတည့်ဆိုတာကချုပ်ချာအာဏာပိုင်တဲ့နေရာအားလုံးမှာရှိတာကိုယ့်ရဲ့နိုင်ငံသားလို့ခံယူပြီးတော့ပေါ့နော် policy ကိုလို့လုပ်တင်တယ်ဟုတ်ကဲ့ကျွန်တော်တို့ဒုတိယပိုင်းမှာဆက်ပြီးတော့ဆွေးနွေးပါမယ်။အခုဆရာကြီးဒေါက်တာအောင်ထွန်းသက်နဲ့တွေ့ဆုံမေးမြန်းထားတဲ့ကဏ္ဍလေးကိုနားထောင်ကြည့်အောင်ပါ။နော်လွန်ခဲ့တဲ့တလားလောက်ကစပြီးကျွန်တော်ဒီလူကြီးတွေရဲ့လမ်းညွှန်မှုအရ Business for Peace ပေါ့။ဒီစီးပွားရေးငင်းရင်းအတွက်စီးပွားရေးလုပ်ငန်းတွေဘယ်လိုတောင်းပန်ကြည့်ကြည့်ဆောင်ရွက်ရမလဲ။ကျွန်တော်သတိထားမိတာပြည်ပက်ကကိုဖန်တီးတဲ့အထဲမှာလုပ်ငန်းရှင်တွေပါခဲ့တယ်။ပြည်ပက်ကကိုရည်ရှိဖြစ်အောင်အတို့ရှိအောင်လုပ်တဲ့အခါမှာလုပ်ငန်းရှင်တွေပါခဲ့တယ်။ပြဿနာရဲ့เนาะအစိတ်ပိုင်းဖြစ်ခဲ့တာကိုဆရာတို့ကအဖြေအတွက် problem မဟုတ်တော့ဘူးလုံလောက်ရှင်တွေက solution ပေးပါလို့ဆရာတို့တိုက်တွန်းနေတာဖြစ်ပြိပက်ကတည်းအတွန့်ရှိတဲ့အကြောင်းချက်တစ်ခုဟာဒီကုနာပြောတဲ့တယံဇာရပစ္စည်းတွေเนาะဟိုတုံဆွဲမှုအနေထားကတောင်းပန်မကြီးလုပ်ခဲ့တာရှိခဲ့တာเนาะရှိသည်မဆရာတို့ကဘောတယံဇာရပစ္စည်းတွေအားလုံးကိုเนาะကုနာလူဟိုပွင့်လင်းမြင်သားစွာမရှိခဲ့ပဲဒီတုံးဆွဲခဲ့တာတွေရှိတယ်ထုတ်လုပ်ခဲ့တာတွေရှိတဲ့အတွက်ကျွန်တော်အနေနဲ့အခုတောင်းပီးနေတာတော့အခုပြောင်းလဲလာတဲ့အခြေအနေတစ်ခုမှာတာဝန်ကြီးတဲ့စီးပွားရေးလုပ်ငန်းရှင်တွေဖြစ်အောင်အဲ့တော့တာဝန်ကြီးတဲ့စီးပွားရေးလုပ်ငန်းရှင်တွေဖြစ်ဖို့ပါအခြေခံ၄ရပ်ပဲကျွန်တော်တိုက်တွန်းနေတယ်။ဘာမှမရှိတဲ့လုပ်ငန်းတွေအထူးသဖြင့်အပြစ်ကရစရေးဖြစ်နေတဲ့လက်မထိုးပြီးတဲ့ဒေသတွေမှာစီးပွားရေးလုပ်တဲ့လူတွေအားလုံးပါလူအခွင့်အရေးကိုကာကွယ်စောင့်ရှောက်ပါ။နောက်တစ်ခုကအခုဒီတိုင်းမီဒီအလုပ်သမားရေးရနဲ့ပတ်သက်လို့ဝန်ထမ်းနေနဲ့ပတ်သက်လို့ပေးသင်ပေးလိုက်တာเนาะစောင့်ရှောက်တက်တာနေစောင့်ရှောက်ပါလို့ဆရာတို့ပြောတယ်အဓိကနံပါတ်3ကအရေးကြီးဆရာတို့နိုင်ငံဟာအင်မတန်မှထူးခြားတဲ့တန်ဆာရာပစ္စည်းသဘောတန်ဆာရာပစ္စည်းဘောချိုတဲ့နိုင်ငံအဲ့တော့အဲ့ဒီဘောချိုတဲ့နိုင်ငံမှာသဘောဘောပစ္စည်း3တောင်သူတိထားဖို့လိုတယ်ကာကွယ်ဖို့လိုတယ်စောင့်ရှောက်ဖို့လိုတယ်ဒါကနံပါတ်3ပေါ့နောက်ဆုံးတော့ဆရာတို့အရေးကြီးဆုံးကတော့အဂတိလိုက်စားမှုပါပြောဖို့အဲ့ဒီလေးချက်ပို့တာဒီစီးပွားလုပ်ငန်းရှင်တွေကကုမ္ပဏီတွေကကိုယ်နိုင်ငံမှာကျင့်သုံးနိုင်နေဆိုရင်တော့ဖြင့်ကျွန်တော်ဒီစီးပွားလုပ်ငန်းတွေဟာငញ្ញမ်းကြီးအတွက်အထောက်အကူဖြစ်စီမယ်။ဟိုစီးပွားရေးအရေးကြီးတာနိုင်ငံရေးအရေးကြီးတာလို့မပြောတော့ဘဲနဲ့နှစ်ခုလုံးအရေးကြီးတယ်။နှစ်ခုလုံးကိုကျွန်တော်ဆောင်ရွက်ရမှာပဲ။ဒါပေမဲ့ဟိုကျွန်တော်နိုင်ငံတည်ဆဲအနေထားတော့နိုင်ငံရေးကိုဟိုငញ្ញမ်းကြီးကိုဦးစားပေးပြီးဆောင်ရွက်နေတာဖြစ်တယ်။DVC Y ဒီပိတ်စီစဉ်ကိုကြည့်ရှုနေရတာဖြစ်ပါတယ်။အခုကဗျာဆရာနဲ့မိတ်ဆက်ပေးခြင်းပါတယ်။ကဗျာဆရာထွန်းဝေမြင့်ဖြစ်ပါတယ်။အခုငြိမ်းချမ်းရေးမရနိုင်ဘူး။ငြိမ်းချမ်းရေးပြိပခါတွေကြာရှည်နေတယ်ဆိုတာကဒီပြိပခါတွေထဲမှာအကျိုးရှိနေတဲ့အုပ်စုတွေရှိနေလို့လား။မှန်တယ်။ဒီပြိပခါတွေကြာမှာအကျိုးရှိနေတဲ့အုပ်စုတွေရှိနေတယ်။ရှိနေတဲ့အတွက်ကြောင့်လည်းပဲတယောက်နဲ့တယောက်တန်တရားဖြစ်ပြီးယုံကြည်မှုမရနိုင်ဘူးပဲနဲ့အငယ်တော့ငြိမ်းချမ်းရေးမှာအနောက်ဆက်ဖြစ်နေတယ်လို့ထင်ပါတယ်။ဟုတ်ကဲ့အဲ့တော့ကွန်ဗီကျင်ဆရာဒေါက်တာအောင်ထွန်းသက်ပြောသွားတဲ့အထဲထဲမှာတော့ဒီစီးပွားရေးလုပ်ငန်းရှင်တွေအဆုံးကပြိပခါကိုဖန်တီးခဲ့တဲ့အထဲမှာသူတို့လည်းသွားပါနေတယ်ဆိုတော့ပုံစံမျိုးပေါ့နော်အဲဒါကြောင့်မို့လို့သူတို့လည်းငြိမ်းချမ်းရေးဖြစ်စင်မှာတာဝန်ရှိတယ်ဆိုတော့ပုံစံမျိုးပြောသွားတာပေါ့ဘယ်လိုမြင်လဲသူပြောသွားတဲ့ဟာကတချို့အချက်တွေကျွန်တော်ထောက်ခံပါတယ်ဟုတ်ကဲ့ကျွန်တော်အထူးသဖြင့်တော့ကျွန်တော်တို့ခုနပြောတဲ့ငြိမ်းချမ်းရေးမရှိတဲ့ကာလမှာပေါ့နော်စီးပွားရေးကခုနဆရာမော်ထွန်းပြောလို့ပဲအပြိုင်ဆိုင်အလူရဲ့နှစ်ဖက်ကထုတ်ကြတယ်ထုတ်တဲ့ခါကျတော့တိုင်းပြည်စီးပွားရေးကိုတစ်ခုလုံးမှလည်းကျွန်တော်တို့ formal economy ခေါ်တဲ့တရားဝင်စည်းဝါးရေးတက်စာရင်တစ်ဖက်ကတရားမဝင်စည်းဝါးရေးကအရေးထိုးတာပုံများပါတယ်ဆိုတာကဘိန်းရောင်းဝယ်လို့ရတဲ့ငွေတွေကကျွန်တော်တို့ဒေါ်လာဈေးကွက်ကိုလာပြီးတော့အတက်အကျဖြစ်မယ်ကျွန်တော်တို့ရန်ကုန်အိမ်ဈေးကွက်မှာလာပြီးရင်းနှီးမြှုပ်နှံမယ်ဒါမျိုးတွေရှိပါတယ်ဆိုတော့အဲ့တော့အစိုးရဘက်ကတာဝန်ကဘာလုပ်ရမလဲဆိုတော့ corruption လို့ခေါ်တဲ့အကျင့်ပြက်ချစားမှုဒါတွေကိုတိုက်ဖြတ်ဖို့လိုပါတယ်နောက်တစ်ခုက macro စည်းဝါးရေးလို့ခေါ်တဲ့တိုင်းပြည်စည်းဝါးရေးတစ်ခုလုံးကိုပို့ပြီးတော့ကြက်မှတ်ဖို့လိုတဲ့ဟာမျိုးတွေရှိပါတယ်အဲ့တော့ခုနကကျွန်တော်ဥပမာပြောသလိုပါပဲအဲ့တော့အာဖဂန်နစ္စတန်နိုင်ငံမှာအခုလက်ရှိသမ္မတကအာရှရဖ်ဂါနီလို့ခေါ်ပါတယ်ဆိုတော့သူကကြာရှုံးတဲ့နိုင်ငံတွေဘယ်လိုပြုပြင်မလဲဆိုတာကိုစာအုပ်ရေးထားတဲ့သူပါအဲ့တော့သူက warlord လို့ခေါ်တဲ့ဒီစစ်ခေါင်းဆောင်တွေစီပတ်စံမရအောင်တတ်နိုင်တော့တားပါတယ်ကျင့်ပြက်ချစားမျိုးကိုတိုက်ဖြတ်နိုင်အောင်သူလုပ်ပါတယ်အဲ့တော့ပြီးတဲ့ခါကျတော့တိုင်းပြည်ရဲ့စီးပွားရေးကိုညှိအောင်သူထိန်းပါတယ်ကျေးလက်အုပ်ချုပ်ရေးတွေမှာဒီမိုကရေစီပို့ထွန်းကားအောင်လုပ်ပါတယ်ဆိုတော့ဒါတွေကတတိတဖုံနဲ့ညှိညာရေးကိုသွားပြီးတော့အထောက်အကူပြုပါတယ်အဲ့တော့ကျွန်တော်တို့စီမှာလည်းသူ့ပုံစံကိုပြန်ကြည့်လို့ရှိရင်
คุณงวยเม้งวยบีเลิกแต่กิจการจีนเปียชาสามุดาริโอที่ที่จะไกลมุลว่าเลยนอกจากจะรอจะเชิญน้องอาจูพี่เขาเลยครูนีโคโคซีวายลงงานเช่นเลยบ่เนาะส่วนตัวเรื่องงวยเม้งวยบีกิจการเรื่องตัวเรื่องซีวายกิจการเรื่องเลยคนซีจัดดาริโอจันโอจีนเปียชาสามุดาริพี่ยี่ดาริอันนี้จะจะมาไกลด้วยมุลว่าอุจจาระสุดๆงวยเม้งงวยบีเลิกแต่สุดเลยฮารีนับวิโรดีจีนเปียชาสามุดาริพี่ดานารีบ่เนาะงั้นรู้ซีวายก็ไม่ดีเนี่ยว่าเป็นเราที่ทำวิชีเลยละสูบเช็ดมีลงเงินหาเราสูบยาดองบ่ไอ้สูบเราเนี่ยซีวายดีกูถ้าอังเกลูนี่เนี่ยเปลี่ยนตรงแต่บีโร่เปลี่ยนท่อบีอาร์เราอังเกลูเนี่ยกูปีนี้กูปีนี้เชื่อมันยันยันอยู่อยู่แบบเปลี่ยนท่อบีอาร์เลยนี่ท่าบ้านจะโดดตัวเราเราทีซีวายมันโดดเด็ดบุษราเลยถ้าอู่นี่สมมุติมันชีดีลูกบ่เดี๋ยวอู่นี่สมมุติมันชีดีอย่างเดียวจีเบียชาซาราดีทารีอาดีงูเมียนี่งูงูบิวจูเลียฮารีฮะเราไม่ใช่เด็กดูดีเนี่ยที่ที่ยาวๆอู่นี่ซูมูมูไม่ใช่เด็กบุไม่ใช่เด็กด้วยแหละยันนี่แหละอังเกลูซูอาดาวงกันนี่จ่อวีอู่นี่ซูมูมูใช่แล้วสิโรอังเกลเชจิปุ่นเลี้ยงกันไหมไม่ใช่เด็กบ่าวกว่าตัวเนี่ยสิบวันคุณมีตัวเต็มหัวตัวไม่สูบยาเลยอุบลีดีชิมเอลูเทนะเบออุบลีมีเรียยังส่งเปลี่ยนเต็นะอุบลีมีเพี้ยมเลยกว่าตัวเนี่ยปีเกิดตลอดจันนรุยันนี่มีหน้ามืออุบลีดีเปลี่ยมมาเลยส่วนถ้าก้าเข้าในกิจสาบาส่วนจันเนี่ยกิจสามาจันรุจันนรุเช่นนั้นก็ที่สุยาเป็นการนี้บีโรอุบัติเหตุสายมหาวิทยาลัยเขาไม่ว่าเนาะแต่สิว่าอีพุ่มอยู่ตัวเจ้าเป็นรถตัวมาเลยสุดเลยกิจสามีเรียนรู้อะไรที่มาโอเคแล้วสบวยอีพี่นี่เลยยังใจไม่ยาวแล้วทุกคนเดี๋ยวสังเกตมาชี้นี่เลยอุยก้าจากยูเอ็นเอซีอาการนี่ทุกอย่างอะไรกันกันนี่ยาสุดนะทุกอันที่พี่แกน้องมาหูบ่เนาะเสียเจ้าทุกคนยาวพี่ดอโหเล่เล่ตัวลานี่อะไรลูกไอ้ลูกอุยก้างาดึงยาวเราชี้ลูกเปล่าเลยที่ลูกอุยก็ตียกตัวลานี่ตัวไม่สุดนะจะมารู้ตรงนี้มาวันพิลี่ยังก็ไม่แล้วถ้าหากว่าอีกคนมีเรื่องการนี้พี่รู้คงจะนี่ละบ่นนะเสียก่อนนะอาชีพเป็นลูกจ้างเดียร์เลยชิดเลยสิว่าอยู่ตัวพี่รู้ที่ใครจะเรียกจ้างเดียร์เลยมาพี่เรื่องงานเดินเราก็บ่นนะเนี่ยเรื่องลูกเอาจริงมาบ่นนะทุกทีก็เช่นเดียร์มาส่วนดีลูกงานยาวมาเดียวก็ดีสิบเอ็ดลูกค้าเลยเช่นเนี่ยไอ้มาคลีเรียนยาเฉยคลีเรียนสุราก็ตัวหน้าแก่เย่สิว่าอยู่มาบ่นนะป่าวเวมเอลูกเลยบ่นนะดีคลีเรียนก็คนนั้นพี่รู้ว่าหายไม่พี่บุปัญญาก็ไม่เตรียมใจเอาส่วนจริงนอกเส้นเนี่ยจ้าดีกรีจีลายมันนะบลูมิวซีวายอยู่จันโอรุดีเซามาเลยมันนะนั่นก็ตอนนั้นก็มาเน้นอะไรส่วนใหญ่จันโอรุหูดีเอฟริชชาไลน์เลยจันเนดีได้เลยกงสวยชาวมาเลยจันโอรุเลชีนั่นก็ยังบัจเจบอนะเสตัยเนี่ยเรื่องบัจเจกันเลยจันโอรุตีท่าเด่นนะจันโอรุยังจำมาอีจันโอรุยังปัญญาอีอะปีอาเมทเฮียเสตัยเดซีโกเพทโฮไลยาแต่เกณฑ์นั้นแต่สิ่งไม่พิบูบอนะเอชันนี่เมื่อส่วนใหญ่อามาบิโอเรวันบิลเลียนเราก็จันโอรุปัญญาอีเนี่ยจำมาอีบอนะจ้าวนี่กูกางลงไหนไหมคลีเรฮาราบิบีเนี่ยบ่เนาะไอ้คำมาจันโอรุนอกเซนเนี่ยมาจันโอรุไทบีเอซีวายอะบูบีโตดันไหนโอเคป่ะเจ๊ดป่ะถ้าปริตะกบพ้นไปเจมาเลยปริตะพะกะเมเจเนี่ยตุเชิญถ้าไม่รู้อย่าบาเลยโอเคจันโอรุซีวายสุเรเนี่ยมาเตียนซาระตะคู่เรโกเวจันโอรุมีมองโทนี่ล่ะตุ่ยเลยบ่เนาะเตียนซาระริถั่วเตเนเมรีมาสิบปวยริผิดนี่ลูกเวไทบีเอซีวายมาอ่อมเย็นตะยองๆนี่จันโอรุပြောเนี่ยด้วยだแม้อดิกบ่เนาะจันโอรุดีกงทุ่งโรงงานนี่สู่เรื่องปัญหาของเราเปล่าสู่เราไม่ด้วยเอาแล้วถ้าเราใจบีมาจีมาจูเตียนสาระพี่เด็กลู่สู่เรื่องอุตสาหกรรมเป็นลู่ตัวมันเลยสู่เราเปล่าตอนเราไม่ด้วยเอาแล้วถ้าสีวายสู่เราเก่งกันนะเช่นเล็กกูเชื่อขนาดเราในงานเก่งกันนะเช่นเล็กดีก็ดาวช่องมาอยู่ในอะไรอุบมาเราเลียมีเนี่ยปัตตาลุเปล่าเองไซบิโอเองอ่ะจะมีอะไรมีสิ่งอ่ะจะมีสมุนไพรอ่ะจะมีเราด่าได้กี่เปอร์เซ็นต์ GDP เราโอ้นั่นล่ะมีเปล่าหนีเลยในงานที่คู่มาดีซีวายสั่งยาเก่งนะเช่นเลยดีมันแม้กันหัวซีวายบริสิโอช่างมาผูกแค่ไหนสิเลยจังเรียพี่เดียันนี้จันทร์รู้ในงานมาออสเตรเลียในงานกับมาจากซีวายเป็นยังไงชาวดานในโครงลาวิกุญญ์นี่เราไม่ในงานซีวายบ้ามาลุกลุ่มยาวสุดเลยอันนี้ท้าชินี่บ้าเลยไอ้รอขนาดเราเบลเลยซีวายพูดมีอุดมุสุระยิ่งใจเนี่ยจะใส่ระบายตั้งใส่ไม่แม้อเมียตั้งใส่ในลูโรมาเทมบุดีกากรอซีวายเนี่ยบัตรลายบริสิโอแม้แม้กันช่างมาในมือเนี่ยจีจงตัวยังเราพิจารณาลูกต้องช่วยในมือจันทร์รู้สีวายพิมพ์บทตัวมือตัวยี่จีเดียวจันทร์รู้มีมาเลยจะมาเมจินาโรที่เตียนซาตาดีกูคุยวิบีเรนิยามาเมียเมียตัดจ่าลีมาคุยวิจินลูยิ่งใจยิ่งเมียอังพันธินีราล่าสุดมีคนลิมีจิมาเลยอุมาอาพิมพ์บอกเนาะเจ้าเซ็นทรัลเด็กก็ชิมจีเนี่ยมายิมซีเจ้าตัวยาเนี่ยสูรุษีเนาะมาไอ้เจ้ากูตียามวันนี้เนี่ยทุกตัวเมื่อสูรุษีคุณดูแค่ไหนเว้ยยาบาราบอกเนาะไอ้กูเก่าเดือดรุ่ยยิมซีเก่าเดือดรุ่ยบารีสูเรฮะตัวยาไรเดียวมีอาจงเป็นมาตัวตรงเนี่ยสูเรขจามุ้ยสีลูกหามีมาตรงไรเดีย
มุ่ยเสียยังซาเรลูดีอาที่ลูกมียาสูยี่เย่มุ่ยโอ้ติงไล่เด็ดทบไปปอนเนาะแต่ข้าไอ้เจ้ากูเลยเว้ยน้าเลยตัวเปลี่ยนเชื่อบีอยู่ไล่เด็ดแต่ยามมุ่ยเท่าตัวเลยสูรุ่งเช่นไอ้มาดันสีบียาตัวเลยจู่สีตัวเลยลูดีอาที่เราตามมันสีบวยเลือดแท้ไม่ใช่สาบองมียาใส่ยาเลยปอนเนาะไอ้เราดีโอสูยเทมาดีเจียนซาดาวเว้ยยาสีเด็ดจู่เนี่ยมียาสูกูข้าวมุ่งเจ๊จินลูกยินจันยิ้มยาวเนี่ยพันดีนี่ตลาดลูกมีเช่นมา เราหน้าไปบ่เนาะมีคนนักผู้พิจารณาเหมือนกันทีนี้ปัจจุบันตะคุ่ะจะมาดูที่อันซาดาเป็นกลุ่มตัวอู้ทั้งลงมืออาการเนี่ยป่าวงจีนพี่เอาแผ่นที่เมื่อสุริยไปมาจะมาดูสิงคโปร์ตัวลุยยาบีละอะไรอู้นั่นแหละเราพิจารณาสิงคโปร์รู้นั่นเช่นเดียวกันไม่ใช่ใช่ไหมเลยแสดงว่าจะนั่นรู้ในงานตะคุ่จีนโปรดักทีฟิตี้คอร์รัปชันจะนั่นรู้ทั้งลงในส่วนอาเปล่าชีตเลยว่าจะนั่นรู้สิมาเราเน้นในเรื่องเทมาเลยแสดงว่ามีเอาลงไหมแต่เพื่อการจะ
ကိုဘယ်လိုခွဲဝေမလဲပေါ့ဆိုတော့သူ့ရဲ့ယူဆအခြေခံဒီလိုပါတက်နှစ်ခုကစစ်တိုက်ဆရာမလိုတော့ဘူးဆိုရင်နှစ်ဖက်မှာစစ်အသုံးစရိတ်တွေသက်သာသွားပါတယ်သက်သွားသွားတဲ့ခါကျတော့စီးပွားရေးသဘောပြန်ပြောရင်ဒီစစ်အသုံးစရိတ်တွေကယင်းနှိမ့်ပြုံနိုင်မှုပြန်ဖြစ်သွားပါတယ်နောက်တစ်ခါကျတော့နှစ်ဖက်ကစစ်တိုက်ခိုက်နေတဲ့တပ်သားတွေရှိပါတယ်ဆိုတော့ဒီတပ်သားတွေကစစ်မတိုက်ရတဲ့အခါမှာသူတို့ကအလုတ်လောက်ကင်နိုင်မဲ့လုတ်သားတွေဖြစ်သွားပါတယ်ဆိုတော့အဲ့တော့ဒါတွေကပြန်ပြီးတော့ခုနစီးပွားရေးကိုပြန်အထောက်အကူပြုပါတယ်ဆိုတော့ဒါပေမဲ့ကျွန်တော်တို့ပြန်ကြည့်ရင်ဒီဗိုလ်ချုပ်ခင်ကျော်လက်ထက်ပေါ့နော်1989ကနေပြီးတော့နှစ်20ကျော်30ဖြစ်လာတဲ့အပြစ်ခတ်ရစေးရေးပေါ့အဲ့ဒါဆိုလို့ရှိရင်နှစ်ဖက်ကဒီမလိုအပ်တော့တဲ့စစ်အသုံးစရိတ်ကယင်းနှိမ့်ညွတ်နှံမှုဖြစ်လာသလားပေါ့ဆိုတော့အဲ့တော့နှစ်ဖက်ကစစ်သားတွေကကျွန်တော်တို့ကုန်ထုတ်စွန်အားစုလုတ်သားတွေဖြစ်လာသလားဆိုတော့မဖြစ်လာဘူးဆိုတော့ဒါဟုတ်ပါသေချာစဉ်းစားစီချင်ပါမြန်မာနိုင်ငံမှာလူငယ်တွေတော့အများကြီးရှိတယ်အဲ့ဒီလူငယ်တွေကတကယ်ပညာတတ်တဲ့လူငယ်တွေဟုတ်ကဲ့လားအမစင်ကာပူလိုကျမတို့လူစွာအရင်မြက်ကိုပေါ့နော်အသုံးချပြီးတော့တိုင်းပြည်ဖွံ့ဖြိုးတိုးတက်အောင်လုပ်နိုင်တဲ့အနေအထားမျိုးရောက်နေပြီလားဒီကျွန်တော် report တစ်ခုဖတ်ရတယ်ပေါ့နော် UN ကထုတ်တဲ့ UNDP ကထုတ်တဲ့ report မှာကျွန်တော်တို့နိုင်ငံမှာပြင်းပြကြောင်းနေတဲ့နှုန်းကတဲ့ 4.5 နှစ်ရှိပါတယ်ပေါ့နော်ကျွန်တော်တို့ average ပေါ့နော်အဲ့အချိန်မှာကျွန်တော်တို့ဒီ Cambodia တို့ Laos တို့က6လောက်ရှိပါတယ်ထိုင်းဆိုရင်တော့သူက10-11လောက်ရှိတယ်စင်ကာပူကတော့12လောက်ရှိနေပေါ့နော်တဘောကကျွန်တော်တို့ចောင်းနေတယ်ဆိုတာဟိုပညာတတ်တယ်လို့တော့ direct တော့ပြောတာမဟုတ်ဘူးเนาะဒါပေမဲ့ចောင်းအလောက်ပဲနေတယ်သဘောအပြင်ကျွန်တော်တို့နိုင်ငံမှာရှိရလူကြီး average ကိုပြောတာပါမြို့ပေါ်ကလူကြီးကိုပြောတာမဟုတ်ဘူးเนาะ average လူကြီးရှိသမျှကိုចောင်းနေတဲ့နှုံးနဲ့စားလိုက်တယ်ဆိုရင်ကျွန်တော်တို့ကအဲ 4.5 ဆိုတော့မူလတန်းကြော်ကြော်လောက်ပဲကျွန်တော်တို့ကပညာတတ်နေတဲ့အနေထားပေါ့เนาะအဲ့တော့အဲ့ဒါကိုလည်းကျွန်တော်တို့ကဒီစီးပွားရေးမူဝါဒ policy ထဲမှာလည်းမစင်စားလို့မရဘူးပေါ့เนาะဟုတ်ကဲ့ကျေးဇူးပါဦးကျော်စီကဒီ data တွေနဲ့အချက်လက်တွေနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံမှာရရှိဖို့အရင်ခက်ခဲတယ်လို့ပြောတယ်ဒါအရင်ဆိုးရလက်ထက်ကလည်းခက်ခဲတယ်အခုဆိုးရလက်ထက်မှာရော data တွေရရှိမှုကမှန်ကန်သွားပြီလားအငယ်တို့ဒီစကြောစကွန် budget ကိုလုတ်တဲ့ခါမှာ GDP ပဲထွက်လာတယ်ပေါ့လူလူကြီးဝင်ငွေပါတယ်ပေါ့ဒါတွေထွက်လာတဲ့ခါကျတော့သူတို့ရဲ့ကိန်းဂဏန်းရအကြမ်းမြင့်တွက်လို့ရှိရင်တော့ဘေးမီးသူမစိုးလုတ်နိုင်တဲ့အရွယ်ဆိုရင်တလောက်နှစ်သိန်းကျော်ဝင်နေတယ်ပေါ့ဟုတ်ကဲ့ခုနကသမီးပြောလို့ပေါ့ဟိုလူငယ်တွေကအငယ်တို့မြန်မာနိုင်ငံကလူငယ်တွေကရတယ်အငယ်တို့သူတို့မှာအခွင့်အရေးမရသေးလို့လုပ်ပန်ခွင့်မရသေးလို့ဒီဟာတွေကိုနှုံနှင်းနေလို့ထင်တယ်အင်္ဂလိပ်မလုပ်နိုင်တဲ့လူငယ်တွေအရေးရှိနေရှိတဲ့လူငယ်တွေအင်္ဂဲအနေနဲ့တော့ရှိတယ်လို့ပဲသုံးသပ်တယ်။ဟောပေါ့စီးပွားရေးတိုးတက်မှုနှုံလားပေါ့စီးပွားရေးတိုးတက်တယ်တိုးတက်တယ်ကြည့်ပြီးတော့အင်္ဂဲကတော့မထင်ဘူး။ဘာလို့မထင်လဲဆိုတော့ပိုတော်များလာသေးတယ်။အင်္ဂဲတကုံမျိုးနဲ့မှာထိုင်းတန်ယုံကြီးရှိတယ်။ထိုင်းတန်ယုံဟိုးတော်ကလည်းအရင်ဆိုးရလက်ထက်မှာလည်းထိုင်းတန်ယုံမနဲ့ဆိုအင်္ဂဲလက်ချောင်းကြည့်လိုက်ရင်တန်းစီပြီးတော့တပည့်နိုင်ငံကိုသွားတရားဝင်သွားမဲ့လူတွေ။အခုလည်းကြည့်ကြည့်ပါမနေ့တည်းကပဲကြည့်ခဲ့တယ်။ဒီတိုင်းမတမျောတော့ခေါ်တန်းစီတော့အော်ငါတို့နိုင်ငံရဲ့ဒါဒေတာတွေမှားနေတယ်စီဝဲတုတ်တဲ့မှုတော့ဒီဟာလေးကိုကြည့်ကြည့်ရပြင်ကျွန်တော်အငယ်တော့စီဝဲပြင်ရင်မလို့ဒါလေးကိုကြည့်ကြည့်ရပြင်အငယ်စိတ်နဲ့စိတ်မချမ်းသာပါဘူးအဲ့တော့တမီးပြောတဲ့မိကွန်ပြောတော့ဒေတာတွေမှားနေပါတယ်မှားနေတဲ့ဒေတာတွေနဲ့ပဲခု run လောက်လာတနေ့ကျော်လာပြီလို့ပဲအငယ်ပြောကောင်းသူချင်းတို့စီဝဲရေးကိုကျွမ်းကျင်တဲ့ပညာရှင်တယောက်အနေနဲ့ကျွန်မမေးရပါတချို့စီဝဲပညာရှင်ကပြောတယ်အဲ့တော့သုံးဆောင်က Waveno IMF တို့ပဲဖြစ်ဖြစ်စီးပွားရေးဖွံ့ဖြိုးတိုးတက်မှုနှုန်းဘယ်လောက်ရှိတယ်6.5ရှိတယ်9ရှိတယ်9.5ရှိတယ်အမျိုးမျိုးပြောကြတယ်အဲ့တော့ GDP ကလည်း make a lane ရတယ်လို့ပြောတယ်ဟုတ်သလားအဲ့တော့ရေဘူးရအပြင်တော့ကျွန်တော်တို့ GDP ဆိုတာတွက်တယ်ပေါ့နော်တွက်လို့ရှိရင်ကျွန်တော်တို့ဓာတ်ငွေရောင်းချလို့ရတဲ့ငွေတွေရှိတယ်နောက်တစ်ခါကျတော့တချို့စီးပွားရေးလုပ်ငန်းကြီးတွေကငွေတွေရှိပါတယ်တိုင်းပြည်အနေနဲ့ပြောရင်တော့စီးပွားရေးကမဆင်းရဲဘူးပေါ့ဗျာဒါရှိတာတော့ရှိမယ်ဒါပေမဲ့ခုနဆရာဆွေးနွေးတဲ့အပိုင်းဆိုရင်ခွဲဝေဖြန့်ဖြူးမှုအပိုင်းမှာနောက်ထပ်ပြဿနာရှိနိုင်ပါတယ်။တချို့ဝင်ငွေရကဏ္ဍတွေမှာတိတ်များနိုင်တယ်။ဒါပေမဲ့တုံးအောင်ကဏ္ဍတွေမှာဟိုလူရဝင်ငွေမရှိဘူးလည်းဖြစ်နိုင်ပါတယ်။ဟုတ်ကဲ့။ကိန်းဂဏန်းတွေနဲ့ပတ်သက်ရင်တော့မှန်ကန်မှုလိုအပ်တယ်ဆိုတာတော့မှန်မယ်နော်။ဟုတ်ပါတယ်။ဟုတ်ကဲ့။ကျွန်မနောက်ဆုံးမေးချက်ပါတယ်။ဒါကောင်သူကြီးကပဲပြန်ပြီးတော့ဆက်လိုက်ကြအောင်ပါ။နောက်9နှစ်မှာ
ရင်ချဲရေးမရဘူးဆိုလို့ရှိရင်မြန်မာနိုင်ငံရဲ့စီးပွားရေးကဘယ်လိုပုံစံမျိုးဖြစ်လာနိုင်လဲကျွန်တော်မြင်တာကငင်းချမ်းရေးဆိုတဲ့ဟာမှာကျွန်တော်တို့ဘလောက်ထိမျှော်မှန်းထားသလဲပေါ့အပြစ်ခတ်ရစဲရေးနဲ့တော်ရုံတောင်တည်ငြိမ်ရေးလောက်မှန်းသလားဒါမှမဟုတ်ထာဝရရေးရှိငင်းချမ်းရေးလားပေါ့ဆိုတော့ထာဝရရေးရှိငင်းချမ်းရေးကတော့ကျွန်တော်ထင်တယ်ကြာပါလိမ့်မယ်အဲ့တော့တချို့အနေထားမှာတော့ကျွန်တော်တို့အလုတ်ဖြစ်နိုင်တဲ့ငင်းချမ်းရေးပေါ့နော်ဆိုတော့အဲ့လောက်ကနေပြီးတော့ကျွန်တော်တို့စီးပွားရေးကိုဆက်ပြီးတော့တွန်းတင်ဖို့လိုတယ်လို့ထင်ပါတယ်နောက်တစ်ခုကတော့ကျွန်တော်စဉ်းစားမိတဲ့ view ကတော့ကျွန်တော်တို့ကအခုလူတွေအပြင်ထွက်နေကြတယ်ဆိုတော့ဒါတွေကိုမထွက်အောင်ဘယ်လိုကျွန်တော်တို့ကာကွယ်ပြီးတော့တိုက်မိတဲ့စီးပွားရေးဖန်တီးမလဲပေါ့နော်ဆိုတော့နောက်တစ်ခုကတယံဇာတတွေဒီလိုမျိုးဟောတိကံဖြစ်နေတယ်ဆိုတော့ဒါတွေကိုမဖြစ်အောင်ကျွန်တော်တို့ဘယ်လိုနည်းနဲ့ပြန်ပြီးတော့ဖန်တီးမလဲပေါ့အဲ့လိုမျိုးစဉ်းစားစီခြင်းတဲ့ဘက်ကတော့ကျွန်တော်ပို့ပါတယ်ဟုတ်ကဲ့ကျွန်တော်တို့အပြုသဘောနဲ့သွားကြအောင်ပါငြိမ်းချမ်းရေးမရဘဲနဲ့စီးပွားရေးတိုးတက်အောင်လို့ရမယ်နည်းတွေချင်းဥကျော်စရာနည်းနည်းလောက်ပြောပေးပါလားငြိမ်းချမ်းရေးတော့ရရင်တော့ကောင်းတာပေါ့နော်အဲ့မဲ့စီးပွားရေးဟာငင်းချမ်းရေးမရလို့စီးပွားရေးမတိုးတက်ဘူးဆိုတော့အငယ်ဒါလက်မခံပါဘူးလို့စာအရင်ကဖွင့်ပြောခဲ့ပြီးသားပါစီးပွားရေးအခြေခံမူဝါဒ12ချက်လေးအငယ်တို့ဒါထုတ်ပြန်ထားတယ်လေဒါတက်ဆိုင်ရဲ့ဝန်ကြီးဌာနအဲ့ဒီဟာတွေကိုအကောင့်တွေဖော်ဖို့လိုပါတယ်ဒီဟာတွေကိုအကောင့်တွေဖော်နိုင်ဖို့အတွက်အခုတပိပြန်ကောက်လို့ရှိရင်အဲဥပဒေတွေနီးဥပဒေတွေရောတွေဘိုင်ရောတွေလိုပါတယ်ဒါကိုပောက်ပိုးနိုင်အောင်ပေါ့အဲ့တော့အငယ်တို့ဒီရန်ကုန်မြို့တော်ရန်ကုန်မြို့စီးပွားရေးဟာတကယ်ကိုမြန်မာနိုင်ငံကိုကန့်ထုတ်နေတဲ့အနေအထားရှိပါတယ်အဲ့တော့ဒါတိုးတက်အောင်လုပ်ဖို့ကခုနကပေါ့လူဆောင်အရေးမြင့်တာကျွန်တော်တို့ဟောရတော့ခုနကဟိုပြည်သက်တွေကတော့ပြီးတာပေါ့ကျွန်တော်လည်းကျွန်တော်ပြောခဲ့ပါတယ်အဲ့ဒါတွေဒီကတိုးတက်အောင်ဒီကရှိပါတယ်ဒါရိုက်တဲ့အခြေခံလို့ရတဲ့ဟာတရားသတ္တနဲ့အာမကိုရောပေါ့ဒီကတကယ်တမ်းစီမံခန့်ခွဲမှုပေါ့ဥမာအငယ်တို့အခုအငယ်တို့ delegation သွားတယ်ပေါ့ဟိုပေါ့ဒီပြပါစုပိုင်းပြန်ကြကျွန်တော်တို့မြေပေးပါကျွန်တော်တို့ဆက်မှုစုံကျွန်တော်တို့နိုင်ငံတက်တက်ဆက်မှုစုံကြီးတောင်းမယ်ပြီးမယ်ဆိုတော့အဲ့ဒါတွေကြားနေတယ်သူတို့လုပ်ပဲသူတို့တောင်းမယ်ဒီတောင်းတယ်စပြင်မြေလုပ်မယ်ဆိုတော့ညီတွေမရှိဘူးလားဆိုတော့လေရှိတာပဲမြို့သိစီမံကိန်းတော်လုပ်ဖို့အတွက်လုပ်နေတာအားလေကြတော့အငယ်တော့ကြတော့ထုတ်တော့ကိုယ်ဆိုလဲပေါ့ဒါတော့အစိုးရပိုင်းပေါ့အစိုးရပိုင်းရဲ့မူဝါဒပေါ့နော်ရောင်နေတဲ့တိုင်အစိုးရအဖွဲ့အဲ့တော့အငယ်ကကစပြန်ကောက်တယ်အခုမင်းကဆုံးဖြတ်လိုက်တယ်သဘောတူလေတဲ့ပြည်နယ်တွေလည်းသဘောတူသွားပြီပေါ့တိုင်းသားလက်နက်ကိုင်အဖွဲ့တွေလည်းသဘောတူတယ်တိုင်းဒေသကြီးနဲ့ပြည်နယ်တွေရဲ့တက်ဆိုင်ရာတက်ဆိုင်ရာအခြေခံဥပဒေရေးဆွဲပေးလုပ်မယ်ဆိုတဲ့ဆုံးဖြတ်ချက်ကိုတည်ပြုလိုက်ဖြစ်တဲ့အတွက်အဲအဲ့ဒီမှာစကားပြောပါလိမ့်မယ်အဲ့တော့ငင်းချင်းမရလည်းပဲအဲ့ဒီဥပဒေသာပြင်ဖြစ်လာလို့ရှိရင်အငယ်ကနေနေစီပွားရေးတိုးတက်မယ်လို့ပဲအမြင်ထင်ပါတယ်။ဟုတ်ကဲ့အခုတိုင်းဒေသကြီးမှာတော့သက်ဆိုင်ရာပေါ့နော်အခြေခံဥပဒေရေးဆွဲမယ်လို့ပြောရဲအခု NLD အစိုးရကအငယ်စသောကပြောထားတယ်မူဝါဒ12ချက်ပေါ့စီပွားရေးနဲ့ပတ်သက်ပြီးတော့ရှင်းပြခဲ့တာအဲ့ဒီထက်မှယင်ကြားစစ်စီပွားရေးဆိုတာကပါတယ်။အဲ့လိုပြိပခဖြစ်နေတဲ့နိုင်ငံမှာအဲ့လိုယင်ကြားစစ်စီပွားရေးလုပ်တဲ့ကိစ္စကအဆင်ပြေနိုင်မှာမလားကောင်းသူကြီး။ဆိုတော့ကျွန်တော်တို့ယင်ကြားစစ်ရေးဆိုတဲ့ခေါင်းစဉ်အောက်မှာဆိုတော့ဘယ်လောက်ထိအလျှော့ပေးမှာလဲပေါ့နော်။ဆိုတော့ဘယ်လောက်ထိခုနပွင့်လင်းမြင်သာမှုငွေမဲငွေပြူလုပ်တဲ့ကိစ္စအကျင့်ပြတ်ချစားမှုပေါ့။ဆိုတော့အကုန်လုံးခေါင်းစဉ်အောက်မှာရင်ကြားစီရေးဆိုပြီးတော့အကုန်လုံးရှော့ပေးမသိဘူးလို့တော့ကျွန်တော်ထင်ပါတယ်ကျွန်တော်လည်းထောက်ကန်နေရတာအခုတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာသုံးကအငယ်ပြောတဲ့အခြေခံဥပဒေတွေတက်ဆိုင်ရဥပဒေတွေရေးဆွဲပြီဆိုလို့ချင်းပြည်နယ်မှာတကယ်အခွင့်အလမ်းတွေပွင့်လာနိုင်လားစီးပွားရေးနဲ့ပတ်သက်တယ်ဘယ်လိုယုံကြည်ထားလဲဒီအခြေခံပြည်နယ်တွေကိုအခြေခံဥပဒေဆွဲပေးတယ်ဆိုရင်ခုနကျွန်တော်ပြောချင်တာကတော့ဒီ2008အောက်မှာပဲဆိုရင်တော့အရင်ကြီးကတော့မျှော်လင့်လို့မရဘူးเนาะ2008အပြင်ပါတကယ်ငြိမ်းချမ်းရေး process နဲ့ချိတ်ထားပြီးတော့အဲဒီဆက်ဆက်ပြီးတော့လုပ်လို့ရမယ်ဆိုတော့အများကြီးကနပြောလို့ပဲပေါ့နော်ဖြစ်နိုင်ခြေရောရှိရယ်။ဘာလို့လဲဆိုတော့2008မှာကျတော့သူကန့်တတ်ထားတာအရန်တင်းကျပ်ပါတယ်။အခုအန်ကယ်ဘယ်လိုဆွဲမှာလဲ2008ဘောင်ထဲရဆွဲမှာလား2008ပြင်ပဆွဲမှာလားငယ်။အန်ကယ်မြင်တော့ဒီ2008ဥပဒေကိုပြင်ဆင်မှုခက်ခဲနေတဲ့အတွက်ဒါတာဝန်ရှိရသူတွေတက်ကွက်တက်ကွက်စပြီးတော့အကောင့်တွေဖော်လိုက်တယ်လို့အန်ကယ်ထင်တယ်။ဟုတ်ကဲ့ကျေးဇူးပါ။ကောင်းသူချင်းနေကုန်းချုပ်အနေနဲ့မြမစီးပွားရေးဖွံ့ဖြိုးတိုးတက်အောင်အရေးတကြီးလိုအပ်နေတဲ့အရာဘာဖြစ်မလဲ။ဒီအသေးစားနဲ့အလတ်စားလုပ်ငန်းတွေကိုပို့ပြီးတော့အားပေးသင့်ပါတယ်။တော့နောက်တစ်ခုကကြတော့အစိုးရကစီးပွားရေးကိုဘယ်လိုမြင့်တင်မလဲဆိုတော့မဟာဗျူဟာမျိုးပေါ့နော်ဆိုတော့ဒါမျိုးဘာခွန်လဲပို့ပြီးတော့တည်တည်ကြကြဟိုအားထည့်ပြီးတော့လုပ်လို့ရှိရင်ဖြစ်နိုင်မလို့ထင်ပါတယ်ဟုတ်ကဲ့ဦးကျော်စီကအဲ့ဒါပဲသုံးသပ်ပြောပေးပါအရေးတကြီးလိုအပ်နေတဲ့မြန်မာစီးပွားရေးဖွံ့ဖြိုးတိုးတက်အောင်လက်တလုံးလုံးဆောင်တင်တဲ့အရာဘာဖြစ်မလဲအငယ်တို့ခုနကပေါ့ဟိုချမှတ်ထားတဲ့ဟိုအစိုးရကချမှတ်ထားပြီးသားလေစနစ်ချက်အဲ့ဒါကိုအယုံထည့်ရမယ်လေးထားရမယ်လေးထားပြီးလုပ်ရမယ်အခုတော့ဒီမူဝါဒတွေကဟိုဥမာမြေဟလာမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုဥပဒေပြင်ဆင်နေတယ်လုပ်နေတယ်တကယ်လက်တွေ့လာတဲ့အခါကျတော့အောက်ခြေပေါ်တော့ဒါကတော့ဝန်ကြီးစင်တော်ထားပါတော့အောက်ခြေကနေထိတ်တိတ်ပြန်တိုးတဲ့အခါကျတော့နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေကအကဲအမြင်ပဲအငယ်ထုတ်တော်အမြင်တစ်ခါကျတော့စိတ်တက်ကြသွားပြီဘလို့ဘလို့ထိတွေ့မှုဖြစ်သွားတယ်ဟာဘယ်လိုလုံးကပြောလဲဟာကြားဘာတွေခက်ခဲဖြစ်နေလဲအာသူတို့တင်တော်စနစ်ကစိက္ခာချက်တွေကရေဘူးကဆန်လို့နေဟောဂျင်းနေဆန်လို့နေကျွန်တော်တို့နဲ့မကိုက်ဘူးဟာပြန်ပြန်သွားတယ်ဟာကျွန်တော်ကဟာဘလို့ဖြစ်တာလဲအဲ့တော့ကျွန်တော်တို့လည်းအားမရပါဘူးအဲ့တော့ဒီမူဝါဒတွေကပြန်ပြီးတော့ဒီစီစစ်ဖို့လိုမယ်လက်တွေ့ကြကြအပေါ်တော့ထုတ်ပြန်ထားတာပဲအဲ့ကန်တိုင်းလိုက်နာရလားအောက်ကြီးထွတ်မဲ့လူတွေဥပမာညွှန်ကြဲမှုတော့တော့နဲ့မြင်သေးတယ်အောက်ကြီးဆဆိုင်ရင်ယုံ
ဒီနေ့ဆိုရင်တော့ဒီတယံစာသားဒီကိုခွဲဝေပေးတဲ့နေရာမှာမြန်ရုံဝင်တာရုံစည်းရတာသာသနာလာတဲ့လူဝမ်မီဝကန်ဖြစ်ပြီးတော့ဒီဥရင်နဲ့အညီကောင်းတဲ့ဖုန်တိုင်းမှုအားနည်းနေအဲ့ဒါလေးလုပ်ဖို့လိုမယ်လို့အားနေထင်ပါတယ်ဟုတ်ကဲ့ပါတယ်ဒီနေ့ရင်းနဲ့တိုင်းဒေသကြီးတွေနဲ့အညီအမြဖွံ့ဖြိုးတိုးတက်အောင်NLD အစိုးရအနေနဲ့ဘယ်လိုလှုပ်ဆောင်တဲ့လဲမြင်လဲနှစ်ပိုင်းရှိပါတော့ပထမတစ်ပိုင်းကတော့ခုနကလို့စီးပွားရေးဖွံ့ဖြိုးတိုးတက်ခြင်းနဲ့ဆိုရင်တော့တို့လို့လို့ရတဲ့ဥစ္စာဒီကျွန်တော်တို့ public financial management လို့ခေါ်ရပေါ့နော်ပြည်သူ့ဗန္တာစီမံခန့်ခွဲမှုမှာခွဲဝေမှုတွေပို့ပြီးတော့မျှတအောင်တို့အတွင်းဘက်ကနေပေါ့နော်ဒီ2018ခုထိခိုက်ဆီအောင်လို့ပေါ့နော်တွင်ဘက်ကနေပြင်လို့ရတဲ့ဟာရှိတယ်အဲ့လိုလှုပ်ချင်အပြင်ငင်းချမ်းရဲ့အတီးပွင့်တွေကိုလည်းသူ့အတူဒေတာတွေရပို့ပြီးတော့ခန်းစားလာနိုင်တယ်နောက်အဲ့အတွက်ကြောင့်မို့လို့ငင်းချမ်းရေးပို့ပြီးတော့အားပေးနိုင်ပေါ့နော်အဲ့ဒါတို့လုပ်နိုင်တယ်
တို့ဒီနေရာပိုင်ဆိုင်မှုမှာပေါ့နော်ဟိုလယ်သမားတွေအတွက်ပိုင်ဆိုင်မှုအားကောင်းရမယ်အားကောင်းမှပဲတို့ဒီခုနပြောတဲ့ economic take off လို့ခေါ်တဲ့ဒီစီးပွားရေးဖွံ့ဖြိုးရေးပေါ့နော် productivity တက်လာတာကိုလယ်ယာမြေမှာအခြေမခံပဲနဲ့ဖွံ့ဖြိုးတိုးတက်သွားတာကကျွန်တော်တို့ဒီ city state လို့ခေါ်တဲ့စင်ကာပူဟောင်ကောင်အဲ့လိုမျိုးနိုင်ငံတွေမှာပဲရှိပါတယ်ထိုင်ဝမ်ပဲဖြစ်ဖြစ်တောင်ကိုရီးယားပဲဖြစ်ဖြစ်ဂျပန်ပဲဖြစ်ဖြစ်ပေါ့နော်သူရဲ့ပထမဆုံးဒီလယ်ယာမြေပေါ့နော်လယ်သမားတွေအနေနဲ့ထုတ်လုပ်မှုအားကောင်းလာတဲ့အဆင့်ကိုရောက်မှတိုင်းပြည်စီးပွားရေးက take off ဖြစ်သွားတယ်ပေါ့နော်အဲငိမ့်ချိုင်းရေးကဒီတိုင်းပဲဖြစ်နေပဲဆိုရင်အာယုံစိုက်တဲ့နာတော့ဒီခုနပြောတဲ့ဒီမြေယာပိုင်ဆိုင်မှုကိုအရှုပ်ရှင်းမရှိအောင်ပေါ့နော်လုပ်ပြီးတော့လယ်သမားတွေစိတ်အေးလက်အေးနဲ့သူတို့ပိုင်တဲ့မြေမှာစိုက်နိုင်အောင်ဤပညာနဲ့ပံ့ပိုးပေးမယ်ဆိုရင်တော့ကျန်တဲ့ဥစ္စာကျွဲကူရေးပါဖြစ်လာမယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုကဗျာဆရာကကဗျာဘလို့ရေးဖွဲ့ထားလဲဆိုတော့နားထောင်ကြည့်အောင်ပါငင်းချမ်းရေးရဖို့အကြက်တဲကာလဖြစ်ပါစေစီပွားရေးဖွံ့ဖြိုးတိုးတက်ဖို့နိလန့်တွေတီထွင်ကြံစပြီးပန်းတိုင်စီအရောက်လမ်းကြရမယ်ဆိုတော့ခွန်အားပေးတဲ့ကဗျာကိုပဲကျွန်တော်ရေးပါတယ်အဲကျွန်တော်ကဗျာနာမည်ကလည်းပန်းတိုင်စီခြေလမ်းမရိုက်မလဲဖို့ဖြစ်ပါတယ်ပန်းတိုင်စီခြေလမ်းမရိုက်မလဲဖို့ထားဝစဉ်ငင်းချမ်းရေးရတဲ့နိုင်ငံရာနှုန်းပြည့်ငင်းချမ်းရေးရတဲ့နိုင်ငံအနာဂတ်ထာမှာရှိလိမ့်မယ်လူတို့ချင်းကိုပဲကြည့်ကြည့်မိသားစုတစုချင်းကိုပဲကြည့်ကြည့်ငင်းချမ်းကြသူငင်းချမ်းရေးရသူရှိတော့ရှိတယ်ရှားတယ်ငင်းချမ်းရေးအကြအတဲကာလမိမိအကျိုးစီးပွားအများအကျိုးစီးပွားရုန်းကန်လှုပ်ရှားအင်းအားနဲ့သာရှေ့ဆက်တိုးထွက်သွားကြရမှာပါမိသားစုတစုမငိမ့်ချနိုင်အောင်ကရင်ကပအဖြတ်စည်းတွေကများဘေးစိုးရန်စိုးတွေကြားကပဲမိသားစုစိတ်ဓာတ်အင်အားနဲ့ထိုးထွင်းကြော်ဖြတ်ဇွဲခတ်ပန်းတိုင်စီခြေလမ်းမရိုက်မလဲဖို့အဓိကပါပဲမိသားစုတစုအိမ်ယာတစ်ခုမြို့ရွာမြို့ပြနိုင်ငံတော်နိုင်ငံတိုင်းထားဝစဉ်မငိမ့်ချမငိမ့်တဲ့ရန်စူးရညောင်းအမောင်းအဖြတ်တွေကြားကပဲထိုးထွင်းကြံစကြော်ဖြတ်ချီတက်ရသမြဲပန်းတိုင်စီခြေလမ်းမရိုက်မလဲဖို့အဓိကပါပဲထုံးအမြင်ပါခင်ကျေးဇူးတင်ပါတယ်ဒီနေ့ဆွေးနွေးကြတာကတော့ငိမ့်ချရေးရမှာစီးပွားရေးတိုးတက်မှာလားဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ဒီစီစဉ်နဲ့ပတ်သက်ပြီးဝေဖန်ကြံပြုတ်နေတယ်ဆိုရင်တော့ဒီဗီစီးပွားရေးဒီဘက်ရဲ့ Facebook စာမျက်နှာမှာဝင်ရောက်ကြံပြုတ်နိုင်ပါတယ်အီးမေးလ်ကတစ်ဆင့်ဆက်သွယ်နေတယ်ဆိုရင်တော့ debate@dbb.no ကိုဆက်သွယ်နိုင်ပါတယ်ဒီအစီအစဉ်ကိုအပတ်စဉ်ကြာသပတေးနေ့ည9:15 မိနစ်အချိန်မှာစတင်ထုတ်လွှင့်ပြသပေးနေပါတယ်ဒီဗီဒီယိုကြည့်ရှုနေကြတဲ့ပရိသတ်အားလုံးအထူးကျေးဇူးတင်ပါတယ်ကျွန်မအီးမေးလ်မြတ်အေးပါ